ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါပင်လို့အက်ဒမင်သမီးရေဟုတ်ကဲ့ဆရာကြီးအခုမေခွန်းရှင်ကမဆုမုံဝင်းရွှေပါเนาะဟုတ်ပြီသူ့မျိုးသားအတွက်မေးတာပါဆရာကြီးဟုတ်ပြီဗျာဆရာကြီးရှင်တဲ့သမီးအမျိုးသားက36နှစ်တင်ပေါ်သားပါတဲ့ဟုတ်ပြီဘဲဘက်တင်ပါတဲ့စအိုနားမှာအနာဖြစ်ပါတယ်အဲ့ဒါသူတင်ရတာဖြစ်ဖို့များတယ်เนาะဟုတ်ကဲ့စအိုမှာဆိုလေကောဖြစ်စအိုရဲ့ဘက်ဘက်လည်းမှာဘယ်ပဲဖြစ်ညာဖြစ်လို့ရှိတော့များသောအဖြစ်ခင်ဂျီနာရဲ့လက္ခဏာတူဟုတ်ပြီဟုတ်ကဲ့လွန်ခဲ့တဲ့10နှစ်ကခွဲဖိတ်ဖူးပါလေတဲ့ဟုတ်ပြီခွဲရတာလည်း3ခါရှိပါပြီအချိန်ချင်းခွဲနေရမှာပဲဟာအခုပြန်ဖြစ်နေပါတယ်တဲ့ဟုတ်ပြီဆရာဝန်ကဝမ်းမချုပ်အောင်စင်ကျင်ရမယ်လို့ပြောပါတယ်ဟုတ်ပြီ3လတခါလောက်အနာကတင်းပြီးနာလာပါတယ်တဲ့ဟုတ်ပြီအခု तू ကတင်းမောပေါ်မှာဆိုတော့တဲ့ကျမအမြဲဖိတ်ကူနေရပါတယ်တဲ့ဟုတ်ပြီအခုချိန်ဘလို့စင်ကျင်နေထိုင်ရမလဲဆိုတာတဲ့သိချင်ပါလေဟုတ်ပြီဗျာအဲ့ဒါလေးကမိခွန်းလှတယ်ပြောမှာသိလားဟာစင်ကျင်နေထိုင်ရင်ဒီယောဂတဝက်သက်သာမှာဟုတ်ပါဘူး။အဲဒီတင်မိုးမှာဆိုများသွားဖြင့်အမျိုးသားတွေကအလုပ်ပင်ပန်းနေလူတွေ့တွေနော်အရက်တော့မှာပဲလေ။ဟုတ်ပါဘူး။တောက်ကြတယ်။တောက်တယ်ဆိုလည်းအတိုင်းစီစီရယ်။ပင်ပန်းလို့အပင်ပန်းပြည်ရောစားတော့ကောင်းရောစီးပြစ်ဝါပြစ်အဲ့လိုကောင်းတော့တောက်တော့ကိစ္စမရှိဘူးလေ။ဟုတ်ပါဘူး။အဲ့ဒီနေရာမှာစိတ်ကိုမထိန်းနိုင်လို့ရှားလဲရလွယ်တယ်။တင်မိုးမှာဆိုတာအမျိုးသားတွေရွယ်ဘူး။ရှားလဲရလွယ်တယ်တောက်လဲတောက်တယ်ဆိုနောက်ဆက်တွေ့တော့ဘာပါလာလဲဆိုအမီးပါတယ်။အဲ့အမီးကအာဂါဒအရက်ကတီစောနှစ်ခုလဲပေါ့ရောလူဒုက္ခပြေလို့တာပဲနော်အဲ့တော့ဖြစ်နိုင်ကြီးရတော့လေဖြစ်နိုင်ကြီးဆိုရာနှုတ်ပြော80ရာနှုတ်ဖြစ်နိုင်ကြီးอ่ะဒါလေကောင်းမဟုတ်ဘူးသမီးဟုတ်ခင်းကြီးနာခေါ်တယ်ဟုတ်ခင်းကြီးနာဟာခွဲရင်ပျောက်တာနေတယ်ခွဲတာရဲ့ချုပ်ရွေးရဲ့နောက်တနေရာမှာထပ်ထွက်လာတာပဲဟုတ်ထပ်ခွဲထပ်ဖြစ်လာတာပဲဆေးကြီးမိတ်ဆွေနှစ်ယောက်တော့တွေ့ဘူးတယ်ခွန်ခါလောက်ခွဲလိုက်တဲ့အခါကျတော့သူတို့ဒီခွဲစရာလည်းမရှိတော့ဘူး။ဘာဖြစ်သွားလဲဆိုခွဲပြီးတဲ့အချိန်မှာလုံးဝလုံးဝဝင်မထိန်နိုင်တော့တဲ့အဖြစ်ရောက်သွားတယ်။ဟုတ်ဟုတ်။ဝင်သွားမယ်လို့စိတ်ကနေအကဲဆက်ထားပါတော့။ဆက်စင်းချင်းဝင်သွားချင်းတော့ကွာလို့ပေါ်ပြီးပေါ်တဲ့အချိန်မှာဝင်ရအပြင်မှာထွက်သွားတယ်။ချို့ဆိုနှစ်ယောက်ဆိုရင်အပြင်မှာအလုပ်ကိုမလုပ်ရတော့ဘူး။သူတို့ထိုင်တာကိုဂျိုးဂျိုးဂျိုးထိုင်လို့မရတော့ဘူး။ဆရာတို့မော်တော်ဆိုင်ကြီးရှိတယ်မလား။ဟုတ်ဟုတ်။ကျူစားဒီနေလေးပေါ့နော်။ဆိုင်ကကလေးဆိုင်ကကျူအဲ့ကျူထဲကိုလေလေးထိုးထားပြီးတော့အဲ့ဒီပုံမှာထိုင်ရတယ်။အော်ဖိုးထိုင်ကျမ်းမြင်လည်းမထိနိုင်ဘူး။မထိနိုင်တော့ဘူးလေသူ။အပူလောင်တွေဖြစ်တာပေါ့သူကြီး။အော်အဲ့တော့ဝင်ရတဲ့အထင်းအကြောင်းမရှိသွားနေတာ哦။အော်အဲ့လိုနေရတဲ့ပြည့်ဘူးလေ။အဲ့ဒါအတွက်ဆရာတို့နေရတော့မသိလို့တာကျဲတာသိလို့လွယ်မယ်ဆိုရင်ပြောတယ်နော်။အော်ကွန်ဒီအနုကိုရှာ။အော်ကွန်ဒီအနုမှမှအစိုးအဲ့အစိုးတက်တက်ရဲ့သွေးဟာသူပြီးအဲ့ဒီပပတ်လေးကိုလေတနေ့3ချိန်ကနေ5ချိန်လောက်ဒီလိမ့်ပေးကြည့်ဟုတ်ကဲ့ညာများမလိမ့်နဲ့9ရက်အရင်ဆန်းလိမ့်ကြည့်လိုက်ဟုတ်9ရက်လိမ့်လိုက်လို့ဟာဘာမှမပြောပါတော့ထားလေဒါလေးလေးနဲ့ပဲတက်တာသွားသလားလို့မထင်နဲ့အညာစေးလို့မစူပြောနေမပြောပါမှာနော်ဒါဆိုသူ့ကိုယ်မှာပူနေတယ်ဆေးရောမှန်းလို့ရပြီလေဟာအကာသတွေပူနေအဲ့ဒါတွေဘယ်သူနဲ့ဖြေရလဲဆိုခုနပြောတဲ့ကွန်သီးနဲ့ဖြေရမှာလိမ့်ကြည့်ပါအလုပ်ချင်းလေလေးသမီးဟာကိုင်းဒီအမုံကြိတ်ပြီးပို့လိုက်ရတာပဲဟုတ်ကဲ့ဟုတ်ကဲ့အဲကိုင်းဒီမုံလေးရေးဖလိုက်လေကိုင်းဒီတွေးပြီးသားဖြစ်တာပေါ့ဟာဟာဟာနော်ဒါရီကတိုင်ရင်စီလောက်ကတည်းကအများကြီးရှိနေပါလေဟုတ်ကဲ့ဆရာဟာကိုင်းဒီအရေကိုလည်းရှိတယ်ကိုင်းဒီအမုံလေးလည်းရှိတယ်ဟာဟာလေးလာကြည့်လိုက်နော်လေးလာကြည့်လိုက်လေးလာကြည့်လို့ရှိရင်အဲ့ဒါလေးပို့လိုက်တာနဲ့ကိုတင်မိုးမှာညီနောက်ဆက်မတည့်ရတော့ပေါ့ဟုတ်ကဲ့နောက်မဆိုတရားကြီးစိတ်ပူနေရမှာ哦ဟာနော်စိတ်ပူနေရမှာဆိုဆိုတဝက်တစ်ပြည့်ကြီးလမ်းကနေခုလိုက်ကနေပြီးတော့မနေနိုင်လို့ပြန်ဆင်းလာရတယ်ဆိုရင်ဖက်ဖက်ကဆုံးရှုံးလာဟုတ်ကဲ့ဆရာလူမျိုးလေးဆုံးရှုံးတယ်ငွေကြီးလေးဆုံးရှုံးတယ်နင်းလာဒါတွေကိုမျိုးသမီးတယောက်အနေနဲ့တော့ကရောက်မှာပေါ့သမီးရဲ့ဟုတ်ကဲ့နော်အဲဒီလုပ်ကြည့်ပါနောက်အသေးချပါပါအရက်ကိုတောက်ပါသမစ်စာကောင်းရုံကြမ်းမိုင်းနဲ့ညီရုံအိတ်ကောင်းရုံတောက်ပါအကျော်လုံးဝရှောင်ပါအချင်းခါကိုစားပြအောင်စားပါနော်တင်မို့ပါလေရတာပါပဲသမီးဟုတ်ဟိုရင်းမှာချောက်ချူသီးတို့ကပလာသီးတို့စားရအသီးနှံလေးရှိတာပဲသူတို့အလုံးလောက်ရှိတယ်သမီးဟုတ်ကဲ့ဆရာတမျိုးဝင်တာနဲ့ရိတ်ခါတပါးဆူတာကိုအဲ့လိုရှောက်ချူသီးကပလာသီးကျွဲပေါ်သီးလိုလေရှိညှစ်ပြီးအရေးလေးတော့ပါလို့အဲ့လိုအကြံပေးချင်ပါတယ်ဟုတ်ကဲ့ဆရာဆောင်ရွက်ကြည့်ပါသေးတာကိုတက်တာမှာပါလို့လည်းပဲဆရာကဘူညီလက်ညှိုးလိုက်ပါတယ်နော်အားလုံးပဲအစာဝအနာကင်းဘေးရရှင်းကြပါစီ